ချစ်တို့ရေစားကြအောင်တုတ်ပါချက်လေငါမေချင်းချင်းငါစုပ်ကိုလေခရမ်းကျင်သီးနဲ့လိမ့်နေအောင်ချက်လေပြီးတော့ဟိုဝတ်စုပ်ပြုတ်နောက်ပြီးတော့မနေ့ကဟိုဗာလဲကြက်နီမှချက်တာတက်တော့ရိုက်နေဦးကမရိုက်ဖြစ်တော့စားကြအောင်ချစ်တို့ရေမြင်ရလားကြောက်ကတော့အခုမှထားစားရှည်မိုးချိုးမနေ့ကပူလို့တက်တော့မရိုက်နိုင်ဝါယိုစုပ်ပြုတ်တကြားလေးနဲ့ဂျင်းလေးနဲ့လှော်ပြီးတော့မင်းရောဒီခတ်ထားတာခရမ်းကျင်သီးနဲ့ငါစုပ်ကိုလေလိမ့်နေအောင်ချက်ထားတာမြေမုံတုံကြီးလည်းပြိုးကုန်နေလေးပြင်းနေနော်ချစ်တို့ရေချစ်တို့ကလည်းတုတ်သတိပေးတုတ်ကလည်းချစ်တို့သတိပေးရတယ်အပြင်မထွက်နဲ့ထွက်ရှင်းထွက်တုတ်ပဲထွက်မှာစားရစိမ့်လေးဝါစုပ်ပြုတ်တုတ်တငယ်ချင်းအညို့ဆိုင်ရနောက်ဝရစီရအများကြီးတဲ့ပြီလားအခုလောက်ချိန်ခရမ်းကျင်သီးစားပြီး
ဝင်းအေးတယ်တော့ကိုဘာမှမဖြစ်ဘူးလားတော့ဘာမှမဖြစ်ဘူးຫນွေမြတ်သစ်ပင်ဆေးဘက်ဝင်အကုန်စားတယ်ဇိုးနဲ့တောက်နေနှစ်ကပြည့်တော့အဲ့ဒါကြောင့်မြင်းမြန်စားပြီးချစ်တို့ရဒါပဲနော်ကိုယူလေးတော့ကြိုက်လိုက်အောင်